ုကိစ္စမယံဗန္ဒီဘုဂရဏိယဆိုနော်ကိုဒရာမင်းကြီးလျှောက်တယ်ကုင္ကမင်းတို့အဲ့ဒါလျှောက်ဘုကိစ္စဘုကိစ္စအဟံအောသောဘုဂရဏိယနိုင်ငံစီဝေးကြီးလုံးမဲ့ကျောင်းဆောင်ကြီးရဲ့ရှေ့မှာ29ပြည်အမြင့်ရှိတဲ့လမ်းလျှောက်ပုံဒီမှာဒီမှာနော်မယားကြီးစင်းတို့အဲ့ပုံမျိုးstay 30နဲ့အာဆယ်30နဲ့ထားပါငါဘီ3ဘီ2ဘီအဲ့လိုသုံးမလို့ကျတဲ့9ဘီ4ဘီ3ဘီ stay အစင်းစင်းလက်ဆောင်နေ29ဘီဒီပုံဒါဘကံကျေးဇူးကုန်စေတီတော်ကြီးရဲ့မုတ်လေးပုံပါနော်ပင်စလောဟာဆိုတဲ့စင်တူလေးစုရှိတယ်အရှင်းမုတ်တဲ့တွေကတဆူသား open လုပ်ပြီးတော့ public ကိုဖွင့်ပြတာကျန်တဲ့သုံးစုကတကားတွေနဲ့ပိတ်ထားတယ်အဲ့ဒါငါအကုန်လုံးပုံတူတွေကုထားပြီအဲ့ဒီတည်းတဆူဒီမှာလောက်ထားတယ်ဟောရမတ်တဲ့ရက်နေတဲ့ပုံကိုငါလမ်းလျှောက်ပုံလုပ်လိုက်တယ်ဘုရားမွန်ထွန်းကလမ်းလျှောက်ပုံကိုနည်းနည်းကြိုက်တယ်ဒါပေမဲ့ကိုယ်ရင်ကြည်မှုနဲ့ကိုယ်ပေါ့မာရင်ကမှာမယဆင်းလူတွေရဲ့ပုံခံရများလက်နှစ်ဖက်ဒီလိုကားပြီးသင်္ကန်းစာကြီးပြီးကင်ထားတဲ့ပုံလေးကြီးပဲများတယ်နော်ဒီလို walk in ဘုရားဘုရားယူမှာမရှိတဲ့တော့ရှာအဲ့ဒီမယပုဂ္ဂိုလ်ကြီးတွေ့မယ်အဲ့ဒါတွေ့သွားပြီးတော့ပနဲ့ရတာရှင်းနေမနဲ့ပဲပနဲ့ရိုက်အဲ့ဒီရှင်းနေတော့ကြီးတွေ့ပြီးတော့ကတမ်မနွန်လို့ခေါ်တဲ့ရောမအမိုးစတိုင်လေးတွေဒီလိုသရိကံလေးတွေရှိတယ်အဲ့ဒီထဲမှာဒါဆိုကြဝိုင်းကြီးခေါနဘီလောက်ဝိုင်းကြီးတက်ပြီးတော့ဘေးက Guardian Spirit အနေနဲ့ရှင်သေးကြီးနှစ်စီးတစ်ဖက်တစ်စီးစီထိုင်ဖို့အဲ့ဒါတော့ຢာနာတာຢာနာကြတော့ပြီးပါပြီအဲ့ဒါလိုရင်းနဲ့ကိုခေါနနာကြီးခွဲသွားတယ်နော်ကိုနိုင်တီခေါ်တော့ဘယ်သူကမပြောကိုချောင်းကောကိုလှုပ်တာနော်မပြောချင်လည်းနေလို့ရတာပြောရင်လည်းတနေ့လုံးပြောနေတာဘုရားမတရားမဆွဲအိမိနာဟံသီလီနာဝဝတိနာဝတပိနာဝဗြမစရိယေနာဝဟုတ်ကဲ့လားကေနစီပါလားမလားဘာမှမပြောနဲ့ဒီမှာဘုရားရှိတယ်မအယူလာမင်းနေလားကတမောသဘိကဝေအမနုသက်ကဟောညရကမင်းနေတဲ့စာယဟန်တို့နတ်ဆယ်ရေဆိုတာဘာမျိုးပြောတာလဲမင်းတို့ဒီကနေ့ကာလဘောစကားနော်ဘယ်လိုမျိုးပြောရလဲဟုတ်လားဘာလို့ပြောရလဲဆိုပြီးတာပဲမဟုတ်လားဘယ်လိုမျိုးပြောရလဲစကားလုံးတွေအစ်စ်တွေထွက်လာနော်ဘာတွေမှမသိဣဒ္ဓဘိက္ခု
Egeso inyadaran dewa nikaya panidaya bhyama sariyan saradi loyanda. Bhikkhu, bhikkhu ya bhikkhave yando ida idadana roma. Egeso bhikkhu dachodo yahando riha. Inyadaran dewa nikaya panidaya. Nabi dekhu wo yiwe taung da yue panidaya ga yiwe taung da yue bhyama sariyan sarati badana ro jin go jin yi inyadara dewa nikaya panidaya dekhu ku do na bhyama go yin jong pi ro jet Nibbana dwe moho. Imina han dili nawa, hangadi imina dili nawa, idila pshet lagao. Imina wa wadi, imina wadi nawa, iajem pshet lagao. Imina dabbi nawa, Wadane tapa, no? Batula. Wada wiji wong e biu me, seri yengana wo biu me, bori yengana wo biu me, dibia si le me, no? Ele wodi ade go samyeta ha, nabi biu ma biu do. Tapi na. Ah, kone ye. Yeda biro chembrai. Ah, milo masa, milo mina mace pena. Yare asasa sa mina ceta masa udamuri. Tabasura ari lu cene. Tadenarone sainayo, masainayo, masainaga mia. Konea lolo demele kui biro tiny le. Nese lina yi lolo ma efe nini le, dilo. Tadnarone sainayo, masainayo. Bhyama sariya ho ho moho ho. No? Dariya tappa. Kana go pema on chena. Wada, no? Dvesi le. Tauye mamaka, tauye mamaka. Bam mamaka, ujiwa ngebiu. Dilo. Ero chena me acheni akong lo. Asiya wudu, siri yang kena wudu, bori yang kena wudu, bahalu tu, kau lu bahadu. Dewa nikaya panidaya. Nabi Yafu, Nathali Lala, Shifu, Jiwe Biro, Jene, Sugai, Ye. Tapi yang seru, Jiya, Era, Biora. Ngadisa, Oh, Ye, Biro, Nathali, Shia, Balo, Yi, Sudauna. Nada lala li phi bira, nada mi lala li na sidi kambu tu tauna moho pure. Lubi ga ni na tau ngaya cha toa bhi be, davari dama na se ngaya be shidi re. Ni na tau ngaya na na se ngaya ha jimya. Era bira ma ho bira, na se ngaya lau be cha di re suru, eri nadi bira ma mami lau di bu. Eri abhira madhyāgu nado tanga muyen dai ngā nācien lo. Eri aja nabhi phyepo sūtau nā. Dabai ai sarojiya, no? Eri mūjāro nāsere lo. Biru pyo chendila, no? Seza. Nāsese kāmo jīvera mahote dweja nāsere lo. Ma pyo dhāo. Mupionai. Elo sanda miu, no? Do academy chandari ma. Shige me soye le. Dipali ro aya kwele ama. Kepo yinji piyodalu, no? Nadami lirvi tefele ngaya. Erilo sekune, no? Duga na nasera.
เห็นกันมั้ยเมื่อตอนแรกที่ตรงสันตะกุตรงส่วนเนาะนักก็เสยเสยมาบ่นัตถภูตรงส่วนเสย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 มาบ่เล็บปันตรงนี้ပြောลายเนาะบดุบะเสยมาบ่ฮู้ดาก็เสยซาပြောล่ะเนาะเอ้อแล้วด้วยอเกเรบีจ้องตาดิกุติตรงกุหากูตําโพผะงาบาดงเลย ပြင်ကတော့လားတိရလားကျွန်းလားတေဇဘုလားကရဝေလားကရမက်လားနတ်ဖြူလားနတ်နီလားဖျားထုတဲ့နေရာမှာအကောင်းဆုံးသိသားကဘာသားလဲစန္ဒကုနန္ဒနော်နောက်ပါရှိတယ်လေသင်္ကန်းသာသင်္ကန်းအဝါသို့မဟုတ်ရင်အနက် သင်္ကန်းသားအနက်ကိုခေါ်ကြတာလေသိကနဲ့ခေါ်တာအဲ့တော့ကိုသစ်တုံကိုဟာကိုသာဆုံးဖြတ်ငါသစ်တုံအာဘာဒုံလဲမျောတော့မျောနေပြီဒီကနေ့ခင်ကမြင်သေးကိုမင်းတို့သစ်တုံရောက်ပြီလားကိုကိုကိုမေးကိုသစ်တုံကိုမျောချနေတာခင်ကလည်းရောက်ပြီလား မြေပေါ်မှာပဲတော်ရဲမှာပဲအမြင့်တွေနဲ့ရှုပ်ထွေးပြီးတော့ညှိပြီးတော့တင်းနေလားသစ်ပင်ကျိုးသစ်ပင်ညာ၆၆၆၆မှာပဲညံ့နေလို့ငင်္ဂရဲကိုမရောက်ခဲ့ရင်နော်ရေစီးကြောင်းတဲ့ကိုမရောက်ခဲ့ပင်လဲကိုဥတည်တယ်ဆိုတာမဖြစ်နိုင် အဲ့တော့ဒုတိယဘာဖြစ်ရငင်္ဂရဲကိုရောက်ကိုရောက်အမြင့်တွေဖြတ်ပြီးသားဖြစ်ရမယ်ရေသောမြေကဘာလဲသင်းကျိုစာလေးရွတ်တာနဲ့ပြီးတယ်ရွတ်အဝိဇ္ဇာတဏဝသေးနာ ဒွေမူလာနိဝေရိတဗ္ဗာတိဟုတ်လားအဲ့ဒီအမြစ်ကိုဖြတ်ခဲ့ပြီဆိုရင်တော့ငင်္ဂရဲမှာမျောလို့ရတယ်အမြစ်တွဲနေရင်တော့ငင်္ဂရဲမရောက်မမျောနိုင်သမာဓိဋ္ဌိကအဲ့ဒါကိုဖြတ်နိုင်တဲ့အထိဖြတ်မယ်နော်သမာဓိဋ္ဌိ အေမီနာဟံသီလီနာဝဝတေနာဝတပိနာဝဗျမစရိယေနာဝလူရင်းကအဲ့ဒီနောက်ဆုံးစလုံးပဲသာသနာတော်ရဲ့အချက်မြချက်ပြီးကမှဘာတဲ့အင်ညာတရံဒေဝနိကာယံပဏိဒါယပဏိဒါယမပြောနဲ့ပဏိဒီတိပေါ့နတ်ပြည်တပီပီကိုတောင်းလိုက်တယ်ညွှတ်လိုက်တယ် ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဘာဖြစ်ပြီလဲအယံဝုစတိဘိခဝေအမနုဿေကာဟောအဲ့ဒါအမနုဿေကာဟပဲသူဗျာမနတာနော် နန္ဒဝံဥယျာဉ်ကြီးထဲမှာအာမလိန်ကြီးပေါ်မှာနန္ဒခင်ထိုင်းနေနတ်သမီးတွေပန်းပင်တွေပေါ်တက်တက်ပြီးတော့ပန်းတွေခုခုချပြေချတချင်းတွေဆိုးဆိုးတယ်ပန်းပင်တွေနဲ့ပြေချပူဇော်တို့ကြကြတော့ပန်းပင်ဘောကတချင်းဆိုတဲ့ ਨੇ အကုန်လုံးတိတ်သွားဟာတခြင်းတန်လည်းမလာဘူးပန်းနေလည်းမလာဘူးဘာများဖြစ်ပါလိမ့်မလဲကြည့်လိုက်တော့နတ်သမီး900တပြိုင်နက်တည်းသေးသွားကြဘယ်လိုကံမျိုးကိုအတူတူပြုထားခဲ့တယ်လဲဆိုတာအဲ့ဒီစာမှာမပါဘူး
ဟာဗေရယောက်ကိုလဲလို့ဒိဗတ်ဆက်ကုနဲ့သူလိုက်ကြည့်တော့သူပန်းဆက်တဲ့နတ်သမီးငါးရာကိုလို့အဝိဇိရောက်အဲ့ဒီမှာထိတ်လန့်သွားငါကောဘလောက်သက်ရှိအောင်မှာလဲငါလဲမကြခင်သိပြီးတော့အဲ့ဒီအဝိဇိနတ်သမီးတွေနဲ့အတူတူသွားရမှာလို့သိလက်သိလက် ထိတ်လန့်ပြီးတော့ဘုရားစီရောက်လာအဲ့ဒီမှာရှောက်တာလေနေဆံဥဒရတဒမိဒံစိတ်တံမြတ်စွာဘုရားရဲ့တပည့်တော်ရဲ့စိတ်ကအမြဲတမ်းတုန်လှုပ်ချောက်ချမ်းနေနေဆံဥပိကမိဒံမနောအမြဲတမ်းပဲကြောက်လန့်နေ ရကျောင်းလာခြင်းထိတ်လန့်ခြင်းကဲအောင်ဖဲလို့ရမလဲမြတ်စွာဘုရားပါဟောရုတ်မင်းတို့ရတယ်နေညတရာဘုဇာတပသနေညဒိန္ဒရိယသံဝရနေညတရာသဗ္ဗနေသက်ကသောထိန်သဗ္ဗပိပါဏိနာကောင်းလိုက်တာ အဲ့ဒါကအဗိမသရိယရီအချင်းပြီးတော့နတ်ပြည်ရောက်မှာပါလို့ဤလိုဆုတောင်းပေမဲ့ဟောမလေးပဲနော်အေးအေးချမ်းချမ်းမှာမရှိပဲနေဆံဥဒရတရမိဒံစိတ်တံအမြဲတမ်းစိတ်တွေပါပြပူပန်းနေရနေဆံဥပိကမိဒံမနောဗါတယ်အမြဲတမ်းထိတ်လန့်နေရအဲ့ဒါကြောင့်ထိတ်လန့်ခြင်းကြောက်ရွံ့ခြင်းကင်းတဲ့နေရာဘယ်မှာရှိလဲ ရသဗျာကဟဲ့ဘုဇင်တရားခွန်နှစ်ပါးမှတပါးစိတ်အေးချမ်းတဲ့အကျင့်မရှိဘူးအိန္ဒြေထိမ့်သိမ့်တဲ့အကျင့်အိန္ဒြိယသံဝရသီလမှာတပါးငြိမ်းချမ်းတဲ့အကျင့်တခြားမရှိဘူးနေညတရသဗ္ဗနေသက်ကဘဝနဲ့ခန္ဓာကိုဆွတ်လွတ်ခြင်းမှတပါးဟုတ်လားနေသက်ကဆိုတာဆွတ်လွတ်တာ ဘဝနဲ့ခန္ဓာကိုယာကနဲ့မတွယ်ဘဲနဲ့ဒိဋ္ဌိနဲ့မတွယ်ဘဲနဲ့ယာကဒိဋ္ဌိတို့နဲ့တွယ်ကပ်နေခြင်းကိုဖြတ်တောက်ခြင်းမှတပါငြိမ်းချမ်းတဲ့နေရာကဘာမှမရှိဘူးနိညာတရသဗ္ဗနိသက်ကသုတ်ထိန်သဗ္ဗပိပါဏိနံဒီအချက်သုံးခုကလွဲရင်တတ်တော်တို့ရဲ့ချမ်းသာရာချမ်းသာကြောင့်ငါမမြင်ဘူး အဲ့ဒါမြဲတမ်းထိတ်လန့်တုန်လှုပ်နေရတယ်အမြဲတမ်းစိုးရိမ်ပူပန်နေရတယ်နတ်ပြည်ဖြစ်ကြောင်းကိုဘယ်သူပြောလဲသူ့ပြမနတ်သားကပြောအဲ့ဒါကြောင့်အေးအေးချမ်းချမ်းနေဖို့ရာတို့ဘာလုပ်မလဲဘုဇင်တရားခွန်နှစ်ပါးကျင့်အင်္ဒြေ၅ပါးထိတ်သူ့ပြမသုတ်ရဲ့အနှစ်ချုပ်ကလေးဟုတ်လား အဲ့ဒါအလုံးဘာပဲလုပ်လို့နော်။နတ်ပြည်လောက်နဲ့စိတ်ကိုဟလာအပိဓာဒါတွေတို့ရဲ့ final destination လို့သတ်မှတ်ပြီးတော့မကျင်ကြဘူး။နိဗ္ဗာန်ထိသွားမဲ့ငင်းကမြေထဲကိုရောက်နေပြီဖြစ်တဲ့သေတုံးဟာပင်လယ်ကိုရောက်ကိုရောက်တော့အဲ့ဒါလိုပဲကံကိုယုံကြည်တဲ့သမာဓိဋ္ဌိလည်းရပြီးပြီ နတ္ထိနတ္ထိတွေကိုပယ်ရှားပြီးတော့ဩကုသအကုသတွေရှိတယ်အကျိုးရှိတယ်ပရလောကရှိတယ်သံသရာဆိုတာရှိတယ်သံသရာအဆုံးရှိတယ်သံသရာအစရှိတယ်အဝိဇ္ဇာတဏအစပေါ့အဲ့ဒါနတ္ထိကဒိဋ္ဌိမှအဋ္ဌိကဒိဋ္ဌိတို့လည်းတို့ကပြောင်းထားပြီးပြီနန္ဒယုတ်ရဲ့အကြောင်းနန္ယုတ်ရဲ့လက္ခဏာလည်းသိတော့ပါတယ်လေ ဝိပဿနာသမာဓိဋ္ဌိယထပြီဆိုရင်တို့တွေငင်းကမြစ်ထဲမှာသေးသေးချာချာသွားနေပြီ။နိဗ္ဗာန်ကိုဥတည်နေကြပြီဖြစ်တဲ့တို့တွေဟာလမ်းဘေးကရန်ကုန်မန္တလေးရထားစီးသွားရင်နော်ပြမနာတို့သာစီတို့တောင်ကူတို့ခဏတစ်ဖြုတ်ရက်ထား
ခဏတပြုတ်ရတဲ့လမ်းပြီးဘူရာမှာဆင်းမနေရခဲ့ကြနဲ့နော်ရန်ကုန်ကစီးရင်လဲမန္တလေးဆိုတဲ့ခရီးဆုံးရောက်အောင်စီးမန္တလေးကစီးရင်လဲရန်ကုန်ဆိုတဲ့ခရီးဆုံးရောက်အောင်စီးဆိုရလို့ပဲတန္တရာခရီးအဆုံးဖြစ်တဲ့နိဗ္ဗာန်ကိုဥတည်၍ကျင်းလမ်းပြီးဘူရာဖြစ်တဲ့နော်နတ်ပြည်ဗမာပြည်လောက်နဲ့ကျေနပ်မနေနဲ့ဆိုတာကိုဒီပါဠိတော်အပိုက်ကပြောထားတာအဲ့ဒါကြောင့်နတ်ဆေဆိုဒီကနတ်ပြည်လောက်ရည်မှန်း၍ကျင့်တာကိုပြောတာလို့ဒီပိုက်ပြီးပါစေပေါ့ဟုတ်လားနောက်တစ်ပိုက်ပါလားကတ္တမောစာဘိက္ခဝေကတ္တမောစာဘိက္ခဝေအမနဟမဟုအာဝတ္တကဟောအဝတ္တကဟပါလေအဲ့ဒါဝဲသာသေသောဘိကဝေတာရုခန္တော်နံအဝတ္တကဟောဘဝိတ္တိယဟန်တို့အဲ့ဒီသေတုံကြီးမှာဝဲလည်းမစုတ်ဘူးဆိုရင်သမုဒ္ဒနေနောဘဝိတ္တိသမုဒ္ဒရာရောက်သွားမယ်ဧဝမေဝအေရိတိတိုင်ပဲတုံမေပိသင်တို့တွေလည်းပဲဣမသမိန်ဓမ္မဝိနည်းဤတရားသဖြင့်ဆိုဆုံးပါတဲ့ငါဘုရားရှင်သာသနာတော်မှာနအာဝတ္တကဟောဘဝိသထာနအာဝတ္တကဟာဘဝိသထာလို့ဘုဟုဖွဲ့အောင်သင်တို့တွေလည်းပဲငါသာသနာမှာဝဲဆုပ်၍မမြုပ်ကြစေနဲ့အဲ့တော့အာဝတ္တကဟဝဲဆုပ်တယ်ဆိုတာကဘာပြောလဲဆိုတော့အာဝတ္တကဝတ္တိဘိက္ခဝေပိဉ္စံနိတံကာမဂုဏာနံအဓိဝဆနံဘိက္ခဝေယံတော့အာဝတ္တကဝတ္တိဧတံတိဝဆနံဝဲဆုပ်လို့မြုပ်တယ်ဆိုတဲ့ဒီစကားဟာပိဉ္စငါးပါးကုန်သောပိဉ္စနံငါးပါးကုန်သောကာမဂုဏနံကာမဂုဏ်တရားတို့ရဲ့အဓိဝဇ္ဇနအမိပါပေတိဝဲဆုပ်လို့မြုပ်ဆိုတာတခြားပြောတာမဟုတ်ဘူးကာမဂုဏ်ငါးပါးအဲ့ဒီထဲမြုပ်သွားတာကာမဂုဏ်ငါးပါးထဲမြုပ်သွားတာကိုအဲ့ဒါဝဲဆုပ်တဲ့ခေါ်တယ်ဒါတွေ့ဟလားအဲ့နီးမီးစရာစတိုရီတွေအများကြီးရှိတယ်ဒုမြာမဝိဇယသုတ်ဝိဇယသုတ်တံဟောတော့ကနော်မြဲမြဲဆိုင်ဆိုင်ပြောထားတဲ့စတိုရီလေးပါတယ်ဝိဇယသုတ်တံစာအုပ်နော်တို့ပြန်ရဲဖို့တော့ကောင်းတယ်ငါစိတ်ဆက်ဆက်ဟောတာပိရိမာနော်ပိရိသာမကြီးလို့ခေါ်ရာဇကျိုးပါဗင်္ဂဘတ်နော်တန်ခါပင်နှပါလဲလောင်နေတိုင်းနေတိုင်းလောင်တာတနေ့၈ပါအထကဘတ်လေအဲ့ဒါရာဇကျိုးပြေမဝေလဝံချောင်းမှာတန်ခါရတွေကိုအလှဲ့နေဒီနေ့ဒီ၈ပါးကြွအနောက်နေ့နောက်၈ပါးကြွနောက်နေ့နောက်၈ပါးကြွထေကြီးကနေတင်ငယ်ထိပြေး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 သွားတာအဲ့လိုအစီအစဉ်တိုင်းသံဃာတော်ကိုဆင်ပြီးတော့ခေါ်သွားနေတာအဲ့တော့ထေစေဝါစေအတဲ့လို့တော့ဆိုရပါစို့ဟလားဆေဝါအထိရောက်ပါပြီခန္ဓာဝါရှိဝါလောက်ရှိတဲ့ကိုတော်တစ်ပါးကဝင်ပြီးတော့အဲ့ဒီသံဃာတန်းထဲမှာဝင်ဆင့်တာဆယ်ပိုင်ဆယ်ငါးပိုင်လောက်ဝေးတယ်တောကနေပြီးတော့အတင်သုတ်ချေတင်ချေတက်လာတာဝါစင်မလို့မိအောင်တောကြောင့်ကဦးစင်ငယ်တစ်ပါး
Era wasi mi alu ledo naga ni dansi ledo dua. Mana biaga mana sheba lede ma dua no sunga ya doa. Nama se sheka ya. When done. Ha ngara diri ma ing diri sunza layaro. Yo. Telur lare mi ma ngadu ya. Era dua le ya kama. Yode ye apiade lu diri maga tangari juala da tue maju nae kura lebe shi soya bo adiga mo bu solo de bima jije na da pie na nga soji la wele miru belu ni le ro ma diu na ela la de bima le ma pa ma bu ba na Era yode ya piade biro trebi tanga gu mchunai. Emo yao tanga shepa dansi tani da tabekali di chata. Tabete la biro son la malong naimu. Tabe yu biro hala son bie na le malong naimu. Myoleje jizwa ne chua la re guro son lo jen lo mo. Son ama ahla chijin lo lara. Tara se thi kai ni re ma chi le yao. Nao so tanga ro re go tabi abhi son ka be bo zin te son ka bhi ro. Anu mora na lo me chano ma. Son ama go pui chi bhi ro pe la. Kho la. Tango lo go che mo na bhamma mishu. Naturally bo. Tabo wa adai. Bapa lembah memuatkan kami ke banyak lese darah masih, awal lembah adik banyak lele darah masih, sebenar lembah feeling darah masih, ia dengan ini yoga dengan itu saya tubuh itu puji lah biro, tangan orang yang siapa, anu mohon nali na bolu latai na, tapi dia uye zandu law ni bapa be, era hukurah mereka mukabuji, ah. Diri masalah dahwe. Allah ba mabie mene. Dan saya masih mene down the laut lah. Eh, tuh kat tuh biro segunen boleh jila. Ha, nada milu ni mabe di bawah. Enam bi biro, na, yaga wendara. Dan mana bantega yaga. Bayangkan, kila na pilih deh dega maya yobo ko mionye bedu ma yaga pilih. Puisi tuara hehe, sare ma bau ngateh biar. Hehe, kemari bibi luja ma, bibi luja, mali itan liat daya laya. Di dalam yoga nirenja ya, sotong masal. Tawana tandega raga, hala, bale, abang jaya rane pilih de yaga, no? Wibadan agerbi ma, no? Ada asud apa? Buddha agerbi ma asud apa? Napa asujar? Min abang liri do jalai de, no? Yo boleh ni le mienai de, bapie jangan ya, bapie jangan, where sok doa me, no, cilu ja, kami biasa kali dekhon nakhon piaya lo, si, dekmaji nikau ye lah po, lola ye le, nikau waye piya, mali, adali ale, danazi ale. Tamang labanatan deka yaga, hola, bayaga. Tamang labanat sa kambyo halo suwe dara. Nasidire japya bido tebyo may. Bisaya tanteka yaga, bale. Tululay de bisili. Demi anda no tinggal,
ဒါပဒုလူတာဘယ်နေ့ကနော်အဲ့ဒါလေးသိမ့်တာခဏခဏထုတ်ထုတ်ကြည့်သူလူလိုက်တဲ့တပည့်ကလေးကသုတ်လိုက်အောင်မယ်သူမလေးသုတ်ပေးတယ်လို့ပဲပေါ့ယုတ်တရမယလာပြန်နေနော်ဒီဟောကျွမ်းမှာဒုဘိခန္ဓာကကြီးဆိုင်ဗျမနဒိဋ္ဌသဘုံဘေးကြီးထ အဲ့ဒီခေတ်မတန်ခင်လေးအနုရာဓပူရမှာနော်မြို့လေးပေါက်မတ္တကြီးတွေထိုးဆွလောက်ယုံကြီးတွေနဲ့တန်ဃာတွေဆွလောက်ယာကုလောင်းဆယ်နှစ်နေဆယ်သုံးနေအရွယ်ထင်းတဲ့ကိုရင်ကလေးတပါးသဘိတ်ထဲယာကုတွေအပြည့်ထဲတာယာကုတွေကပူလွန်းလို့ တပိတ်မှချီလိုက်ဆက်မကင်ထင်တော့ခြာထားလိုက်စောင့်နေအေးပြီးထင်မှလိုက်မကင်ထင်လို့ခြာထားလိုက်ပူးနေတဲ့ຢາကူးထက်ထားတဲ့တပိတ်ကိုကိုယ်ရင်လေးကမသိနိုင်ပဲဖြစ်ဘေကူဒီမာလီတပါးကမြင်သွားတယ်လေဟာကိုယ်ရင်လေးဒုက္ခဖြစ်နေသနာလို့ရော့ရော့ကိုယ်ရင်ဆိုတပိတ်ချီလေးလှူလိုက်တယ် ကိုယ်ငါသဘေးချီမပါဘူးဘေကုဏီမာလီကသဘေးချီပါဒါပေမဲ့သူ့ရာကူတွေကအေးနေတော့သဘေးချီမပါဘဲနဲ့သဘေးပဲပြီးတော့ဘေကုဏီမာလီပြန်သွားကိုယ်ရင်လေးသဘေးချီလှူလိုက်တယ်ကိုယ်ရင်လေးကသဘေးချီလေးပေါ်တင်ပြီးတော့သဘေးကလေးပိုက်ပြန်ကြည့်လိုက်ဟိုကလည်းကြည့်အကြည့်ချင်းစုံသွားတယ်ငယ်ငယ်ပဲ16နှစ်17နှစ်ဘေကုဏီမာလီနဲ့ ကိုရင်ငယ်ကလေးအနုရာဓသဘုံဘေးအကြီးကျယ်ထားတိုက်ပြီးဘုရင်ဒုက္ခဖြစ်တော့တေဝကျွန်းကနေဂျေဖနာဂျေဖနာကနေနာဂဒီပဖြတ်ပြီးတော့အိန္ဒိယဇဘူရီပါကိုဝင်သွားတာတမေနာဒူပြည်နယ်နော်အဲ့ဒါရှေ့တော့ငါဘာခေါ်လဲအဲ့ဒီစတိတ်ကိုခေါ်တဲ့ရှေ့ဟောင်းနာမည်ရှိတယ် အမေနေရှေ့ဟောင်းနာမည်ရှိတယ်ရှေ့ဟောင်းနာမည်ကဓမိန်လဓမိန်လအဲ့ဒီသွားခိုးနေတာဘေကုရီမလေးလေးအဲ့ဒီမှာပဲတာမဏေလေးလေးအဲ့ဒီမှာပဲဘယ်တော့မှပြန်တွေ့လဲဆိုအသက်80လောက်ရောက်မှပြန်တွေ့ကြတာပြန်တွေ့တော့ဒီတာမဏေမလေးကဘေကုရီမအူကြီးဖြစ် သမဏေလေးကယဟန်အူကြီးဖြစ်ဘေကုဒီမကြီးဒေဝကြီးဘယ်လာအနုရာဓကလာအဘေကျောင်းနဲ့ဘယ်မှာဘယ်မှာနေတယ်အရှင်ဘုရားကဘယ်လာအနုရာဓကဘယ်ကျောင်းနဲ့လဲမာဝိရာနေတယ်အာမာဝိရာကျောင်းနဲ့ကြီးဒီကနေပြန်ကြည့်လို့ဆရာကြီးတပိတမာဝိရာကျောင်းနဲ့မှာနေတော့ငါ မမီတဲ့ကိုယ်ရည်လေးတပါးတပိတ်ကိုမချိနိုင်မချနိုင်ဖြစ်နေတာပူလွန်းလို့ယာကူတွေတောင်းထားအဲ့ဒါနဲ့ကိုယ်ရည်လေးကြီးညိုလို့ဆိုတပိတ်ချီလေးလှူလိုက်အဲ့ဒီစတိုရီလေးဂုတိမမီတော်မယ်ဘုရားဘေကုဒီမကြီးကခေါ်တဲ့ဆယ်ကျော်တကြိုးပကြိုးနဲ့ပြန်ပြော ဟိုကတကြိုးပကြိုးတဲ့ဘုန်းကြီးအိုကြီးကလည်းဟဲအဲ့လိုကအဲ့ဒါလေးလူလိုက်တာနင်လားဟုတ်ပါဗျာသင်္ကန်းကြားတဲ့ကဆွဲထုတ်ပြတယ်ဒီမှာနေလူလိုက်တဲ့သပိတ်ချီလေးအဲ့ဒီတော့ကနေလူလိုက်တာငါပဲနေလူလိုက်တဲ့သပိတ်ချီလေးငါတမျက်တည်းလို့သိထားတယ်ဂုဋ္ဌိရှိသေးတယ်မယ်လေးငူချင်းနေချ နှစ်ယောက်သားဟာဘဝတွေများစမ်းကြဲတာနေပေါင်း50 90ကျွဲသွားပြီးမှဇဘူရီပါမလာတွေ့ကြတာရှင်ဘုရားလည်းတပိတ်ချီလေးမြန်နိုးသလိုတပိတော်မဟုတ်လည်းမြန်နိုးမှာပါပဲနော်အသက်80ကျော်မှဘေကုဒီမအူကြီးနဲ့အဲယဟန်အူကြီးလူထွက်ညားကြတယ်တဲ့
มาตันเตกะยากะปิสสยะตันเตกะยากะหิก็นี่เนาะตินทะระ 4 ภาษีล่ะมิเตจุปัญญามิเตจุปัญญาจะเวสรอีโหราติกข์ก้าวน่ะเนาะตะต้อตะเรอะนี่เนี่ยกูยากะเปเรมโยยากายะตันเตกะยากะ ดัตตนะตันเตกะยากะตะมงละปณะตันเตกะยากะเนาะเอตวนะตันเตกะยากะงาไอ้เรานี่อกุไม่ပြောอ่ะสิเนาะกูပြောให้สตอรี่တွေကအများကြီးရှိတယ်ကွာเนาะตะมงละปณะตันเตกะยากะเนาะစကားပြောတယောက်နဲ့တယောက်ยากะတွေပြတ်သွား အဲ့ဒါသံချိုလေးနဲ့တရားဟောအဲ့ဒီတရားတန်လေးကိုနာကြည်နုပ်ပြီးတော့ညာကြတဲ့ဝတ္ထုတွေလည်းအများကြီးပဲရှိတာပဲเนาะရှင်းတဲ့နောက်နဲ့လူချင်းခက်ချက်ချက်တရားနာရှင်းကယဟန်နောက်ကဘိက္ခုနီအဲ့ဒါလှုပ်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 လိုက် နောက်ကကောင်းကင်နေတဲ့ဘိက္ခုနီနဲ့ရှေးကလှုပ်လိုက်တဲ့ကိုရောရဲ့ကြောကုန်းနဲ့သွားထိအဲ့ဒီမှာပြန်ကြည့်သူတို့လည်းညားကြတာသူတို့အကျုံးဝတ္ထုတွေညားကြီးပဲအဲ့တော့ယာကဗေနမျိုးယဒသနာသဝနာသမုံလပနာပိစယသံသက်ကနော်ယာက၅မျိုး အဲ့ဒီရကငါမျိုးတမျိုးမျိုးဖြစ်ဘာဖြစ်ဘယ်တဲ့ရောက်ဝဲတဲ့ရောက်သွားတာနော်အဲ့ဒါချင်း300ကလပ်ပါလုံးသရဗိညာရွတ်တဲ့ပွဲတွေတို့တဲ့မြီမှာတော့မရှိဘူးရှိကိုမရှိဘူးညာလုံးပေါက်တရားပွဲဆိုတာလဲတို့တဲ့မြီမှာမရှိဘူးမင်းတို့တွေ့ဘူးလား ညလုံးပေါက်တရားပွဲငါကိုရင်တခါပါဝင်ဘူးတယ်ငယ်ငယ်ကမိုးရွာမှာကြောင်းတိုက်မေ့နေတယ်ဘုန်းကြီးတွေပါညလုံးပေါက်တရားပွဲလို့ငါဟောတဲ့အချိန်ကမနေ့၄နာရီရောက်ငါရှိကဟောတော့ဘူးသွားတာတိပိဋကစတော်ကြီးပါတယ်စဟောတာညအလယ်ပိုင်းမှာဟောတာမာစီစတော်ကြီးပါတယ်နောက်တစ်ပါးရှိသေးတယ် ငါရှိကလေးပါဟောတယ်ဓမ္မငါငါဟောတော့လေးနဲ့တို့အဲ့တော့နိုင်ဝဲလောက်ငါဟောတော့သိလဲတော့အာယုန်တက်တော့စောကတစုပေါင်းဓာတ်ပုံရိုက်အမရရဲအဲ့တော့တကြလုံးတရားနာတဲ့အမျိုးသမီးတွေရှိတယ်ညာဦးရံကဖီးလင်းထားတာတွေနာနဲ့လေးနဲ့ကြီးကြတော့ကုန်သွားတယ် ဒါပေမဲ့အလှတော့မပြည့်ဘူးကွာဟိကောင်းနေနက်ချရယ်ဘျူတီကအာယုန်တက်မှာပူကြည့်ကောင်းလားအဲ့မှာမှတ်ရတာခုထိမှတ်ရတာတစ်ခုရှိတယ်ကွာနော်ငါမပြောရဲပြောရဲပြောရမှာဒီပြေကိစ္စမဟုတ်ဘူးဟိကောင်းနေနော်တန်းစီဓာတ်ပုံရိုက်တာဓာတ်ပုံဆရာက ခုလို့နေပါဦးဒီလို့နေပါဦးညှိပါဦးမညီဘူးရှေ့တို့ပါဦးနောက်ဆုတ်ပါဦးသင်္ကန်းကိုဘယ်လိုလုပ်လိုက်ပါဦးအဲ့ဒါပခုံးပါလို့နှစ်ဖက်ချငါးပါလို့ညီအောင်လုပ်မာစီစတော်ကြီးကမိတ်တယ်ဓာတ်ပုံဆရာကြီးတန်ခါနှင်းသေးတာပဲပြောတာအဲ့မှာကြားခဲ့နော်အဲ့ကြောင်း မင်းတို့ကမေ့ကြရမယ်ဘယ်ကြောင်းလဲညာလုံးပေါ့တရားပွဲလုပ်တာတပ္ပရတ္တိဓမ္မသဝနာယဆိုတာကိုယ်သိကဥယျာဉ်မှာလည်းပဲမတိကြီးတွေညာလုံးပေါ့တရားပွဲလုပ်တယ်လူတွေလုံးဝမရှိဘူးအဲ့မှာသိကောသုံးပါဟောသုံးပါရှိတယ်တပ္ပဟောနှစ်ပါးနာတပ္ပဟောနှစ်ပါးနာတပ္ပဟောနှစ်ပါးနာအလဲကြဟောသွားတာ ဓမ္မဂတိကလှုပ်လိုက်
ဓမ္မသဝနလုံးလိုက်သုံးပါးတဲ့ကောသေကသုဒ္ဓမာလေးငါပြောထားတာရှိတယ်ပင်စာဟိကံခောမယံပန္တိသဗ္ဗရတိဓမ္မသဝနာယဝိဟရာမဟုတ်လားငါရဲ့ရှင်ညာလုံးပေါ့ပါလို့တရားနာအဲ့ဒါရှိတယ်အဲ့ဒါအဲ့ဒီပိုင်းနေထားလိုက်တော့ခုပြောနေတာကဝဲဆုတ်ဆိုတာဘာဖြစ်တာလဲနန်းဟမ်ဘာတယ်လဲ ပင်စံနေတံကာမဂုဏနံဒီဝဆနံဟောလာအဝတေကဟောတိဘိကဝေဝဲဆုတ်တဲ့ဆိုတဲ့ဒီစကားဟာပင်စံနေတံကာမဂုဏနံဒီဝဆနံအသီရိမာအလှမပြင်ထားရင်နတ်သမီးလို့နေပါပဲသူရဗာမလည်းအလှမပြင် ယောဂဆွဲနေတာတော့သဘောဝအတိုင်းဒီလောက်လှသေးအလှပြင်ပို့လှပါစိတ်ကူးနဲ့ပို့ပြီးတော့လှအောင်စိတ်ကူးလိုက်တဲ့ကိုတော့တပိတ်ထဲအရသာ၅မျိုးနော်ပင်စဂောရသလောင်းလှူလိုက်တယ်ကြောက်ရွံ့တော့မဆန်းနိုင်ယာကနှိမ့်ဆက်လို့တပိတ်ကြီးကလေးအောက်ထားပြီးတော့ ကလေးမပဲလှမ်းဘဒိစိတ်ဒိရိမာဒိရိမာဒိရိမာဘရိစိတ်ဒိရိမာနုဒတိဘောလားယောဂဆွဲအိယာမှာလဲခေါင်းရကြတော့ဒိရိမာကွယ်လွန်တယ်အဲ့ဒီကိုယ်တော်ကိုအတုပရှု အတင်းဆွဲထုတ်သွားတယ်ဘုရားကအလောင်းပြပြီးတော့မြတ်စွာဘုရားကခေါ်ရမှုတာတိရိမာလည်းပဲသောတာပန်တိရိမာနတ်သမီးလည်းသောတာပန်ဖြစ်တယ်အဲ့ဒီကိုယ်တော်လည်းပဲเนาะကျွတ်တန်းဝင်အတုရံအသူစိန်ပူတိန်ပဒခေမေသမုဒ္ဒယံနှုတ်ထက်ရလာတာကအဲ့ဒါ နောက်တစ်ခုရှိတယ်အာတုရာသူစိန်ပုတိန်ပသနန္ဒီသမုဒ္ဒယံနန္ဒမင်းသားကိုခေါ်တာခေမာမင်းသမီးကိုခေါ်တာအဲ့ဒါတွေရတယ်အဲ့ဒါခန္ဓာရလို့ရှိရင်အာတုရာအမြဲမပြတ်နာကျင်တယ်အသူစိတ်အပေါက်ကိုပေါက်ကအငြိကြီးတွေအများနဲ့ထွက်ပုတိန် အထဲမှာအပုတ်တွေရှိနေတဲ့အတွက်ကြောင့်ပြင်ကိုအပုတ်တွေထွက်တယ်အဲ့ဒါဟောတာမရိယပြောထားတယ်เนาะမေဂိယသုတ်ထဲမှာပြောထားတယ်စာတပိုက်မမေ့နဲ့အတုပါဘာဝေတ္တပါဘာကိုဖယ်ဖို့ယာကဖယ်ဖို့เนาะမဝိဇယသုတ်တန်ကြီးတသုံးလုံးဟာကာမယာကကိုဖယ်ဖို့ရန်အတွက်အတုပါတွေကြီးဟောထား အဲ့ဒါကြအလုံးသောအကယ်ဒမီသတိပဋ္ဌာန်ကျောင်းသားတွေနော်ဝဲမဆုပ်စေနဲ့သတိပဋ္ဌာန်အိစောကန်နဲ့ကိုရောလို့နော်နတ်နိမိတ်တဲ့ဂါဟီအဋ္ဌိဆိုတဲ့နမိတ်ကိုမယူမိအောင်လှတယ်ဆိုတဲ့နမိတ်ကိုမယူမိအောင် နအနုပြဇနက္ခာဟိခြေတော်ကလေးကဘယ်လိုပေါင်ကဘယ်လိုတင်ပါးကဘယ်နဲ့ရင်သားကဘယ်နဲ့အသေးစိတ်ခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေကိုမကြည့်ရှုမသုံးသပ်မိအောင်နော်မိမိကိုယ်ကိုဘာနဲ့ထိန်လဲသတိနဲ့ထိန်ဣန္ဒြိယသံဝရဟာဆိုရင်ထိတ်လန့်မှုကင်းချောင်းအကျင့်ကောင်းပဲလေ ကိုယ်ကသုဘိမတသာထိတ်လန့်လာတာကိုဘုရားကဣန္ဒြေထေနဣန္ဒြိယသံဝရဟုတ်လားသတ်ထိန်ပသမိပါဏိနာဣန္ဒြေထိန်ခြင်းမှာတပါတတ်တော်လောကကြီးချမ်းသာကြောင်းအကျင့်ကောင်းကိုတခြားငါမမြင်ဘူးဒါပြောလိုက်တယ်အဲဒါကြောင့်အလုံးဝဲဆုတ်ခြင်းမှာမြုပ်မမြုပ်ရအောင်ဘာထိန်လဲဣန္ဒြေထေဟုတ်လားဒါပါ အယံဝောဇတိဘိကဝေ
Awadegaho. Besane dagama gunana di wesana begwe yandomya ochetado. Awadegaho di idan di wesana. Weso ye myote sora di zagaha. Besane dagama gunana gamagunde yang abado go korelo. Tada luna dosya bayachin goromya gawosa. Karuna shishu hobyaro buge babedari. Dio jo wudhu ri di ba amya yi be kwa no ya ga nga myo ne patat lu pyo da a ri thabei chi li de khu ne 80 jo ma nya ja de wudhu ga do a khong so wudhu 80 jo do kamagon ye a ya da ko thu lo be lo lou bi be lo a ba da phi au ma le lu da yin ji ji li pyo da ba Adi nawa yang ni de achei gua no. Ada ada ye adi nawa. Adi nawa yang ni ye dua doa maga ba doa ma. Nidara na doa ya ma. Ada ada pi de achei lo ne bi adi nawa yang ni. Adi nawa ani hobe se ye no nidara na pi ya ma. Nidara na mo buduro ni aga were pi an yau doa no miok doa jar. Era nadhaku babiya lesara. Na antabudhi bhavaitati. Begwe yahando. Ayan darukha no iti dongha. Na antabudhi. Antabudhi na bhavaitati po. Adwenga lai lai bhiro. Po suivi madhvabhu sugeya. Thamauda neina bhavaitati thamauda bono thamauda babaro. Adren lai bhiro mabhoye dhite dong thamudra yao. Tase geye miya antabudhi bhavaitati adren bhosu thamme salo chenya. Thamauda neina na bhavaitati thamudra ko yao lai me mahobhu. Era antabudhi di. Adren bode suraha era babiora lesra kadamosa bhikkhu antabudhi bhavo adren bode sura bhavo byora lesra ida bhikkhu egesa dodhi lohodi bhikkhave yanto mya ochetara ida inga byashin tadana dhamma bhikkhu tandara bhikkhu lele bemen shudade lo khore yanto di Dodhi lo ho di, dodhi lo ne, dodhi lo so re po ma pa la re du da da ha li, ma kao do lo a di ve mo ho bu no. Dodhi lo di, a poin le, ma mi re lu shi in pio. Dodhi lo di, ba re ba poin, ne di lo poin, ma la. Dodhi la, makanda di la la mo, makanda di la bhama mishu, di la so akanyu. Era dudra di ni ane ho. Daya dodhi la di ne di la. Lebe, di la mishu. Ede di la mishu bu so yen. Baba dhamma, duwa yomare dhabo shire. Addu si dengadara dhamma sara. Nanshin Sengjai Mu Mishire Dwaya Dugo Yomajyari Miya Yive Padai Sana Kamando Piyasini De Dila Dego Dupalo Le Pongthare Adhamano Hodi Dhamana Padai Nyo Dhamana Mahopa Vena Dhamana Wankhando Nire Abhyama Sari Bhyama Sari Padai Nyo Bhyama Sari Yago Machimene Jine Le Wankhane Eri bogo miyogo bhakole antabudhi dwipo nire bogo lo kore. Dila bhyat. Awadhu da yasire jine de golong soso nire. Kadambu sa da yagdwa bhune dure.
ကောင်းကလေးတွေနော်သေပြီးတော့ပုတ်နေတာအခွန်လေးနှစ်ခုကဘောကမာပဲနှစ်ဖက်လုံးမာရေးလေးပါလိမ္မာစေတာမဲ့တန်းရှင်းနေလို့ထင်ရတယ်အကောင်ကသေတော့တရားပါဖြင့်ပုတ်ရောက်သွားပုတ်နေတူတယ်ဘယ်ကွယ်ရန်တော့အယံဤသည်အသီလပြည့်နေတဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်လဲအန္တဘူဒီဘာဝောဒီအတွင်ပုတ်နေတဲ့ပုဂ္ဂိုလ်ဟူရောဇတိဆိုရမယ် သစေကေမြအန္တဘူတီအရိပုဒ္ဒေဆိုရင်နိဗ္ဗာန်နိုင်သောနဘဝိသတိဒါရငါထက်ဖတ်တယ်။သေတုံကြီးပုတ်ဆွေးပြီးတော့ရေထဲမှာတခါတည်းဒဇတ်စီဖြစ်သွားသလိုပဲ။ဒါလည်းပြည့်နေတဲ့ပုဂ္ဂိုလ်ကလည်းသမာဓိထူထောင်လို့မရ။သမာဓိထူထောင်လို့မရရင်ပညာလည်းတိဆောက်လို့မရ။ဆွေးပုတ်ပြီးတော့သေတုံရေထဲမှာမျောသွားသလိုပဲ။ တန်တရာမှာဤပုဂ္ဂိုလ်လည်းပြောသွားလိမ့်မယ်အယံဘိက္ခုဤကဲ့သို့သောရဟန်းတော်ကိုအန္တပူတီတိအတွင်ပုဒ်တဲ့ပုဂ္ဂိုလ်ဟူ၍ဩဇတိစွာ၏အတွင်ပုဒ်တာဟာဘာဖြစ်တာလဲသီလပြည့်တာအဲ့ဒါသေတုံကြီးရဲ့အန္တရာယ်ရှိပါတဲ့ပါလေ ဒီဘက်ကလည်းမကတ်ခဲ့နှစ်ကဘယ်ကံလည်းမကတ်ခဲ့သုံးကပံပေါ်လည်းမတင်ခဲ့လေးကရေလဲကောင်လည်းမမြုပ်ခဲ့ငါးလူလည်းမဆဲရခြောက်နှစ်လည်းမဆဲရခုနှစ်ဝဲဆုပ်လည်းမမြုပ်ခဲ့ရှစ်အတွင်းလည်းမပုတ်ခဲ့ အဲ့ဒီသေတုံပဲသွား။ဘာကြောင့်သမုဒ္ဒရာတို့ဒီသေတုံရောက်သလဲ။သေတုံကြီးကငင်္ဂါထဲမှာမှို့လို့ငင်္ဂါကိုယ်တိုင်ကဘာကိုဥတည်နေ။ငင်္ဂါကိုယ်တိုင်ကသမုဒ္ဒရာကိုဥတည်နေရင်ငင်္ဂါထဲကသေတုံလည်းပဲသမုဒ္ဒရာရောက်။ အဲ့ဒါလိုပဲတို့သာသနာတန်ရှင်ယဟန်တို့တွေလည်းပဲတိတန်ချေသက်ဆရာကြီးရှပ်နက်လုပ်ပြီးသာသနာတန်ရှင်ယဟန်တို့တွေအရုသဘင်အကယ်ဒမီကျောင်းသားတွေတိ ဒီဘက်ကပါလားအစ္စန္ဒိကယရဏ၆ပါး၌လည်းမဆွဲလန်းဘူးဆိုရင်နှစ်ဟိုဘက်ကန်းဆိုတဲ့ဗာဟိရယရဏ၆ပါး၌လည်းမဆွဲလန်းဘူးဆိုရင်သုံးဘောမတင်ဘူးလို့ဆိုတဲ့မာနလည်းမဝင်ခဲ့ရင်လေးရေလေကောင်မြုပ်ချင်းလို့ခေါ်တဲ့ နန္ဒီရာကလည်းမဖြစ်ခဲ့ရင်ငါလူအဲလူဆယ်ချင်းလို့ခေါ်ရတဲ့လူတွေနဲ့ရောရောနှောနှောလည်းမနေခဲ့ရင်ချက်နတ်ဆယ်ချင်းဆိုတဲ့ဒီလောက်မွန်ပြတဲ့သာသနာအကျင့်အကျင့်ပြီးရမှာနတ်ပြည်လောက်မျောမှန်းခြင်းမလုပ်ခဲ့ဘူးဆိုလို့ရှိရင်ခொနေ့ ကာမဂုဏ်၅ပါးဆိုတဲ့ဝဲလည်းမဆုတ်ခဲ့ဘူးဆိုရင်ရှစ်အတွင်းပုတ်ခြင်းဆိုတဲ့သီလလည်းမပြည့်ခဲ့ဘူးဆိုရင်ဟုတ်လားခေင္ကာရဲ့မျောလာတဲ့သေတုံးစီဘာဖြစ်လဲသမုဒ္ဒရာကိုဥတည်သလိုပဲဒုပြန်ရထားတဲ့ဝိပဿနာသမ္မာဒိဋ္ဌိကဘယ်ထိသွားနိုင်ရွတ်လိုက်မယ် သမ္မာဒိဋ္ဌိဘိက္ခဝေနိဗ္ဗာန်နိနာနိဗ္ဗာန်ပောနာနိဗ္ဗာန်ပပ္ပရာပြန်ရော့သမ္မာဒိဋ္ဌိဘိက္ခဝေနိဗ္ဗာန်နိနာနိဗ္ဗာန်ပောနာနိဗ္ဗာန်ပပ္ပရာသမ္မာဒိဋ္ဌိဘိက္ခဝေနိဗ္ဗာန်နိနာ
Nibbana Bona Nibbana Babara Bhagavaya Nomya Ujjitana Dhamma Dhiti Yodhya Nandiyago Ashi Dayamanda Dini Jame Soye Nabyone Jajagali Tabyoje Mare Vipadana Technique Dhamma 11, meditation, insight, meditation, technique. Paladale means a technique. This is a technique. Which a technique of Paladale? Such, Shapuire, Bagole, true nature. And realistic nature. Hola. Hello, my brother. Realities and truth. Ashi deyane mandaya. Realities are ashi deyaga bane bale. Nandayane yudaya. Truth suraga bale. This are libateya. Hola. Realities and truth. Bemale. Within ourselves. Domo ye. In this very feather long body. Vipassana ye definition. Hola? Vipassana, the inside meditation means a technique how to search for realities and truth. The realistic nature and true nature within ourselves in this very Fedon law body. Talamya jire ikorema. A sheet ya. Your baby. Bane kayaga. A sheet ya. Bando kayoli. Tesha shido. Yotu nando ye apongo bakole. Bakaya. Eribo mama. Mashiraga. Nga. Dhamadhu. Ari Mashirago, a sheet in a daga, barele, deity. Eraja, Thanto, Thawiza, Mano, Kayo, the Kayo. The Kayi, Bota, deity, the Kaya, deity. Hola. By the power of understanding mind and matter, Yonango, Dire, Dinyaye, Dakuha. Removing the wrong view of self. Nga sore ayubhago, dua balavle, remove, peshar. Balibo yome soye, namarupa wawatani na, tegaya deite bezehedi. The knowledge, discerning mind and matter. Remove. Totally eradicated without exception, Bane Bagole, Bakaya Deity, wrong view of self. Namaruba Brazira Nyani, the Gaya Deity go pair, and there's at least four. If you can, Mino Dane Mesloche, trying again, upgrade your knowledge to understand. Bane Bale, rising and disappearing. Balilo, Udaya and Waya. If you can remove in round view, Bane Bale, round view of Bamine, Dhamho, round view of Itane, Itanalism. Round view of nihilism, eternalism, tadra deity. Nihilism, osira deity. If you can remove eri nakugo pe nai mesloche, tadra ne osira deity go pe mesloche, banyane pe. Nama babo udaya baya nyane na so. Udaya baya nyane na
Tathada deitein wa osida deitein wa vazahati. Hola. Any nyango, vipadana nyang khore. Genga mye yezi jaune kongonji jaune. Nami me eri genga mye yezi jaune kongonji jaune de. Di tama deiti ha. Una bioge bibi hove ganga me. Barine nyira. Hove ga. Baira yerena. Dibe ganga me. Izariga yerena rine nyira. Aina kululu se dobya no. No badu. Mambo madene me. Manari wenare. Meyarari yare lo tenji juana. Arane lulu se dobya no. Papi piana. Waisa ulu miyota. Ayile ka miyota me. บ่ผิดดาเลยเอ้ยนันดีรากวนเยเลกองหมึกเลยนอกเสร็จตัวเลยเยเลกองไม่หยุดผู้เสร็จตัวเลยบ่ได้ตุ้ยไปลุเสร็จไล่ได้อ่าทิ้นใส่ขายให้ดุขะเว้ยเนาะลุเสร็จขายไปแล้วไอ้ติตรงบ่มาต้มไม่อยากผู้สู้ทิ้นใส่ขายมาจอดตันเจเสียอาตานนี่ไม่กล้า นบีเมียนไสกูจิ้งแกยบาผิดแต่ขอเลยนัสเสรโลขอเลยนบีละไสมกูบาวูเสร็จพี่รอเหมี่ยวชาชินาบาด้วยเปียนเวด้วยเปียนเวได้ไม่ชอบอ่ะบูเวสรบาเปียวเลยนันดีรากเนาะเอ้ยกรรมกองงาบาเสร็จแล้วเหมี่ยวชาตัวเปียนเป็นแล้วไม่อยากให้บาผิดตัว อูก้องเนี่ยยีรีဝင်ပြီးတော့ပုတ်သွားတယ်အဲ့တော့อูก้องเนี่ยยีဝင်ပြီးတော့ပုတ်တယ်လို့အန္တပုတိဆိုတာကဘာပြောတာလဲသီလပြည့်သွားတာအဲ့ဒီပြည့်ရှင်ဘာကလွတ်ပြီဆိုရင်တော့ဒီတိတုံပဲရောက်ပြီလေအမုဒ္ဒရာနေနောအဲ့ဒါလိုပဲသမာဓိဋ္ဌိကဘာနေနောလဲနိဗ္ဗာန်နေနော เอราโหโลนี่นี่ตรงเบี้ยหน้ามานันโดโกปาลโกเด้ดิมาเตนาโกปานะตะเมนานันโดโกปาลโกภะคะวะโดอะวิดูเรดีโดหอดีนันดะนัวจองตาเบี้ยหน้านี่พี่รออะสะอะสงดีตุฏฏัญญีตูน้าถองนัวจองตาเนาะอะสินปีดาสิทธิ์จองตาเด้ตาตอด สัมปิดว่าล่ะเนาะเอ้อดิตระตันฑีก็ไอ้หลุซွဲซะไอ้กองนี่หรอล่ะไส้จองตาบยานเนี่ยดูนี่ล่ะเป็นเนี่ยเตยอมมาพุทธตระตันกิสสามีไม่หลุกพูเนาะกูน้อจองตาก็สัมปิดาอหังขอปันติ นออริมันติรังอุปกิสสามิญัสสะพะยาหิตะบี้ดอดิเบกันแลมะกัปปะนะปาริมันติรังอุปกิสสามิญัสสะพะยาหิตะบี้ดอหุเบกันแลมะกัปปะดะซองนะเมเสตันติเดตามิเยเลกอมะเมยอ๋องแลณีบะอะเมบาแล นานีรากะมะเพอเอาณีบะเมนะทะเลอุทธิเดตามิต้องบ่มะติอ๋องแลจิบะเมบาเปาะดาแลมานะโกแลหน่ิ่งทาเมนะมะนุษย์เถกาหอกะเหตติลุเสมะคันยะอ๋องแลณีบะเมบาแลลุรินะแลยอเยนอนอมะณีรอนะอะมะนุษย์เถกาหอกะเหตติ นัสเสมะคันยะอ๋องเนี่ยตะบี้ดอณีบะเมบาได้แลตะบี้ดอจิ้นตะมะหาณีบันด้วยเป็นนับบีด้วยหมอบนับบีดอนะอาวะเตกาหอบกะเหตติเวมะสุอ๋องเนี่ยตะบี้ดอณีบะเมบาได้แลกามกง 5 บาเลตะบี้ดอส่งท้าเมนะอันโดบุติบวิตามิอตรีมะปุ๊กอ๋องเลนิบะเมบาเลทีละมะเป็ดอ๋องเลตะบี้ดอไถ่เมละเบยหันปันติภควาตอตันติเกปะเปสันละเบยันอุปะตัมมะดา
Any abusive by law and be a gentleman, but yada than a young work when beba, no chong da. Say chong da ne quadra era. Mira the very hoja deca, elulisa ho hola. A yada de shira. No. Say chong da benegong babje. Babje. Biaga, biamana, debi, bioni, da, dea ma lemaka mumola. Pero va a levantar mucho. Todo lo que hago no brame ni ve, ¿no? Era mi esposa nanda. Tamika nangawo ni adhi. Me noari no haciendo alayo. No hace ma avene, no hace dida pida que pida yahan wekeye. No hace lo si, no hace nga tu pambi de gancho masuwa. Era ya gawo, dami gana neyadehi, no hace, no hace a. Era babiole. Gabe dandi bandi gawo, wisa gaydi niyo, wisa. No other bakalidi, gedi ni suraga, dammit. No other bakalidi ga shiga doye, e dambo no alidi ye ami nama yidiga, tu tango mede zone, naga laima, de la mola. Nama riga shiga doye, no other bakaliga babile, no sujene zone, naga, aten laima. Benoama, machamu, akono imiao. Ubiora, wesa gedi ni sura era. No ale de ga ame nauga lai. No ale de ga shia doye ame ga nauga lai lime. Era ya miaso apiayi gawa gameithandi. Wesa gedi ni yo ame ne da dane ame. Abian la vayose ni pie biro, agono ego chojo momo, yaucha maba pia. Neya dehi wa donanda damiga nangawo. Yazo biaga, miau, he he. Noare e yao ombo. Noa paishen let ego, me ako alai. Neya dehi wa. Miasa biya bioro, atago nandogo, balago damiga nangawo, neya de dawa. No, oji, no, gadi, mom, lay, the beetle, no, bajin, tan, no, oh, the old, ya, a beetle. Payasi, piana. Payabiana beetle shouted, Nia diga bandi, the miga nangawo. No, they go, no, she, a beba be, pia. A beetle, balomone. Lebea ham bandi, begamada, the nigga babies, and lebea uba, the madam. Debido a Yan, we can be a muba. Debido a Ovegale Macabu, Dibegale Macabu, Luce Lemacamu, Nasa Lemacamu, Weso, Ole Malobu, Tom Wale, Madame Wood, Bido. A duel Mabo, Yelego, Lemabu. And I got the video of Yan, we can be a Sura. Magavada dani ye babes and lebeya uba damana baya dama yahamba wa yalo jang down no. Ya yam would be like Alata called Nandogo Balago Nanda Najal Daha. Magavada dani ye baya dama alata uba damada yahamba wa yavi Alata babes and shimbawale yavi Asiruba dambano. Yahan piu bi majami mi ayadama nando pshitavi. Nando gopalaka mahudo nima babiyadari. Ayadama nando, no bandi nando. Adama nando se nanda matedi. Ego de yaudhiri. He. Ne yaula. De yaudhe. Mira de khanzi bita, no? A diosive, ne yo de temido de rabiomine, no? Ego de yaudiri, uba gato,
Vale? They say that Niago Chengalie. Beat up. Abba Mado Namu Bada Biame. Abba Mado Mamma Malayo. Beat that the instruction in Mamma. You get that the instruction in Lanyo Jadigo, Mamma. Dumaho Abba Madago. Honest net. Hola. Say Sandari, Pim Pim Pia Pia Lo Dilule. Say Santa Bim Bim Pia Pia, honestness, with honestness. Abba Mando say Santa Bim Bim Pia Pia, the Moho, Mame Malaya, Adabi, Bale, Adabi, Bubu Pampan Chong Chong Chaja, Ato, Ubama Bade Dule, Kanga Yong Dong. มดรสะมีหลောင်เด้อซูยานน้องยีสิโลยานน้องยีสะบีจีมดรสะมีซ้ายเอริไอ้เฉยมาตูลุ้ยยามแห่ยีริจีอลุ้มหาตะบายีโอยู่ข้องกันนี่ลောင်ชะเดอลุ้มหาตะบาติชาบ่สิอริจามาเทลิโฟนโปนี่แม้ซูยิงตีบ่บ่สิหรอกเทลิโฟนเล่โปบิ๊ดอเมยีตะมีข้องมีหลောင်เด้อ ลันนังก็งาหมองเลสิตะดิ้นปู่อุเมงากองมีหลอกนี่แหละพี่รอมาอภิธากะอาจารย์จาเมสรุปเทพีบ่อเยริจีเอลุโกเอซิซิลุเตหลูดิเนาะชิเตเดดาพะยาฮ้อเนาะเยวะเมญสุเตหลูหาบะลุเมญซวยนุเซไตดาอเยจีดา အဲ့ဒါရေဝမြန်စုပဲလက်ကိုလမ်းနေတာပဲဘယ်ပြည့်တဲ့မြန်မှမသိအဲ့ဒါမြန်စုခံရတဲ့ကောင်ကဝိုင်းလာတဲ့လူတွေကိုပါပြောလိုက်ခဏစောင့်ကြပါဦးစုံစမ်းရေးကော်မရှင်ဖွဲ့အောင်ကိုဖီအာနန်ပါဝင်ပြီးတော့ဖွဲ့လိုက်မြန်စုနေပြီးသေတော့စုံစမ်းရေးကော်မရှင်ကအစည်းအကမ်းဥပဒေတွေရေးပြီးတော့တဲ့ အဲ့ဒီမြတ်ပြည့်တဲ့လူဟာဘယ်လိုလူလဲဘာလူမျိုးလဲအဲ့ဒါစုံစမ်းပါအရရှိသလားပုသလားသာမဲသလားဘာလူမျိုးလဲဘာကိုယ်ွယ်လဲနှိကကတော့အဲ့ဒီမြားအရှိဘယ်လောက်လဲအရွယ်ဘယ်လောက်လဲလုံးဘယ်လောက်လဲအရွယ်ကဘာလဲအစိတ်ကဘာအစိတ်လဲအဲ့ဒါတွေကိုရီဆာ့ချ်လုပ်ပြီးတော့အစိုးရခန်းစားတင်ရ ပြီးတော့ဒံယံကဘယ်လောက်နဲ့သွားတယ်လဲဘယ်ရေအထိသွားတယ်အသေးရေအထိလားအစုပ်တွေအထိလားအကုန်လုံးစုံစမ်းရေးကော်မရှင်ဖွဲ့အစည်းအခမ်းအနားရေးပြီးတော့တင်လိုက်ပါဦးများစုံစမ်းနေတော့မှာပြသခံရတဲ့အကောင်ပါပြည့်လေသိပြီပေါ့ဒံယံကတော်တော်ပြင်းနေပြီစုံစမ်းရေးကော်မရှင်ကဖွဲ့တော့မရှိသေးတယ် ဟောတာလေဒီဥစ္စာเนาะအဲ့ဒါမြတ်စုခံရတဲ့လူအတွက်ကတော့အရေးကြီးမြတ်ဆွဲနှုတ်ဒံယာဆေးသိမ့်ဒါပဲအရေးကြီးတာเนาะမနှုတ်နိုင်ရင်တော့သေပဲအဲ့ဒါအရေးကြီးလောက်တာကိုဘာခေါ်လဲအာတ္တပဝေရိယเนาะကာမီလောင်တဲ့လူရေအိုးနဲ့ကောင်းစွတ်ယေဝမြတ်စုတဲ့လူဒီမြတ်ဆွဲနှုတ်ဒံယာဆေးသိမ့် အဲ့ဒီဟာကိုအရေးကြီးလို့တော့မခေါ်လဲအာဒါဘီအရေးကြီးလို့လို့တဲ့လုံလဝရိယလဲရှိမဲ့ဆိုရင်အေကောဥပကတောအပမတောအာဒါဘီဘယ်နှချက်ရနမငါးကမဟိတတောဒါရိုက်ရှင်ဒါရက်တဲ့သမိုင်းတူဘယ်လို တူဘယ်လဲနိဗ္ဗာန်လားငါတော့နိဗ္ဗာန်လဲကောင်းပါတယ်ဒါပေမဲ့ငါဒီကနေ့တမျိုးပြောကြတယ်တူနိဗ္ဗာန်ကိုနောင်တတာတူအင်တူသဘောဒီဟုတ်လားစိတ်ကိုပဲထက်တာခန္ဓာရဲ့ထာဒါဘုရေးကြည့်တယ်ယောဂီအနေနဲ့နော်ဒက်စီနေရှင်ကတော့နိဗ္ဗာန်မှန်တယ်
And when you are practicing the meditation, you must direct your mind into the body. Voila. Nibango yi mayara hode dodo adhoud se kanama saigo be nyua kanareta. Dali yara ngadvochara. Eraja bahida da kandare gose loda se dashi di pi yui. Meneche ya. Ego ye, upagado ye, abamado ye, adabi ye, bahida do ye, ngagu, chak, tadima. Please try to control your mind on a single object, which is touching place. Hola. Tisore neya, takure ma vesego balauta, tainta, tadi. Nama chak bala. Chak, sorry, kune. Van pa sa no. Bala. Van, no? Systematically. Pa, didi. Sana, barale. Understand. You, we, must try to understand systematically in detail within ourselves. Daja Biotare, Willie Tinsha Yodia, Benaba, Leva, Twelve Tinsha Yodia, Eliva Benamal, Tinsure Pudoka Dama, Que, Hola, Vimu Tinsha Badial, Nandia, Benaba. Wariya, Daddi, Damadi, Benya, Wenyan, Sek. Hola, ngaku. Yodiya, Nandiya, Arimaba, Bile, Kwedwari. Daso yenda banyan le. Basically, it is the core of Namaruba, Wawatana, Nyan. Bau Pemle, Dekaya, Dekte, Bezahedi. No? Wele, Tensha, Yodiya, Twele, Tensha, Yodiya, Leva, Kwe, Aungji. Avidensya nandaya ngava kwe aungji namaruba mawadhani na namaruba prezira nyanga Thegaya dite ngave yuve ayuswe nira thegaya dite jiko pesadi beso nalime Era soye nivana nino nivana bono nivana babaro Dite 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 nivango udevi Eraja ego deyau diri niyam. Ubagada sinyi yango chengame. Abba mado bimbiade se sandari siyame. Adabi ba siyame. Sushar. Ayiri ji elolo de wuriyamyo siyame. Gaumi lao yin yi une gansu yame suramyo ba yiri ji lawa. Bahida do barele, khanda re go se lho to se da shiya me. Tomo ye, neva go utte je thaya. Daddi ma, barele, se go tene ne dhri shiya. Vampa sa no, yone na go desi di do barele, penya shiya me. Bene chel, konaku, hola. Nanda Nwajamdaga Bhayagu Shau Nira Di Khande Che Minuduri Go Eri Khande Che Shiye Lalu Mama Mevu Mala Yang Adho De Yogi Ma Mashi Mephi Dho Ye Chen Khande Baha Da Gara Eri Khande Che Alam De Nyire Yo Eka Upagata Abba Madha Adabi Bahidada Tadima Vambazano Not a cup. Ego Ubagada Abba Madha Adabi Bahidada Tadima Vambazano
Thakva dhokama nanda gopalaka nanda gore no chandaha. Bhagavata dhantike bhyashiye dhanama. Mabesan shen bhyeko alatan yaga lebi. Upadhamata yahan bhyeko lebe alatan yaga lebi. Asirupadhambano yahan bhyubhivi majami mimabe. Adhamananda asin nwa jauta bhaga yahan walada asin nanda amate dhumyati. Yoya, ego deyao diri, upagato sinyinya yago jengalaya, abamato pimpyato sisanta jiri piyue, bahidato kanarego seluto sitan jiri piyue, adabi pintanto lungla wariya jiri piyue, tadima sego teine tadi deya leka intalaya, Nambasana yunne nangwa tisi kwekwe pya pya di dade nyambinyane piso di piyue Viharanto kwamya choko adhouta mure kama Na siri niwa majyamine kala dwemabe Arahadang adhawakende yahanda tumya apyito Nambapuni kongswa madwe Yashi Yashira Mughe Bhabe Dadi. Dara Ghanava Madhavda, no? Asasa Golo Pidva Bhabi. Nyabai Ma. Bhabyo Abne Suranga Senzala Ume, no? Alam Jirutu Mare. Dara Ghanava Madhavda Medo Jenyanya Lutha, no? Dabo. Udaya khomen selesai. Seku selesai yang minuta. Kondaya sekama ni rawa. Mana? Dia ni kondaya sekali lucu ni dewi dewi dah ni rawa. Si cawda de tare kuat no cawda agak hola. No? Biasa boleh bi agak si cawda bermam piu. No cawda tu kau ni. No? Kaya alam jadi tu mana? Nya kondaya ini piantu me. No? Thank you. Tarik hoja kwa no, mengo do yiri uwe me, lu me. Mengo ye, dala da koja zika. Mengo ha siyaro riya, do de piyare. Lezen nanti sih itu. Doa yang dalam dah kujasa kata itu ya nasi sih dia gu. Biar eh pewarilah kujasa kata mana nasi, no? Masalah kujasa itu, masalah apa bela yang le ngap jodoh. Doa yang nasi aku jodoh melu ayu ciri, ayu ciri. Hubeh balai besi adi di dalamnya. Tapi lihat saya aku jauh dari melu tena. Ada dua saya yang sama. Dah alai adik suami transformasi dama. Baiklah legu adik suami. Ikan ini telah galan tadi ikan ini telah debiro. Baiklah ini piaca. Tapi dia ni gaya jauh dari ni. Di mana dia jauh ni galau. Cara dia di tahun dua hari adik dua jari bulu. Darah baiklah ini debiro. Ibu pilih. Tela. Tapi lese, hari awal cahaya, tuh dibekalai cahaya. Biar nak hujan, debau ni dia asyik belai, biar apa mula. Saya dah masuk dalam projek, hala, alat daripada.